မက်ရှလာမစာတင်ကအမေရိကန်ဗဟိုဘဏ်ဟာအတိုးနှုန်းကို၅ကြိမ်တန်းမြင့်နေခဲ့ပြီးအမေရိကန်ဗဟိုဘဏ်၏အခြေခံစံသတ်မှတ်ချက်အတိုးနှုန်းကို၃ကနေ3.25ရာခိုင်နှုန်းအထိတိုးမြင့်ခဲ့ပါတယ်။ပြည်သူငွေကြေးဖောင်းပွားမှုကိုတိုက်ဖျက်ရာမှာအမေရိကန်နိုင်ငံဟာအကျယ်တဲကိုကမ္ဘာအခြားဒေသတွေထံလွှဲပြောင်းဖို့အမေရိကန်ဒေါ်လာရဲ့လွှမ်းမိုးနိုင်မှုကိုတဖန်ပြန်လည်အသုံးပြုခဲ့တာဖြစ်ပါတယ်။အထူးသဖြင့်ဖွံ့ဖြိုးတဲ့နိုင်ငံတွေနဲ့ထုံးတင်းဆဈေးကွက်တွေဟာဆိုးဝါးတဲ့အခြေအနေတွေကြုံတွေ့ရလိမ့်မယ်လို့ထိုင်းစီးပွားရေးပညာရှင်တဦးကသတိပေးထားပါတယ်။ When the US starts hiking အမေရိကန်ကသူတို့ရဲ့မူဝါဒနှုန်းဒါမှမဟုတ်ဗဟိုဘဏ်ရန်ပုံငွေနှုန်းကိုသူတို့လုတ်ခဲ့သလိုအပြင်းအထန်မြင့်တက်လာတဲ့အခါနေဆန်းပိုင်းမှာတုံညာနီးပါးဖြစ်ခဲ့ပြီးနှင့်ကုန်ပိုင်းမှာတော့ 4.4% ခန့်နှုန်းဖြစ်နိုင်ပါတယ်။ဖွံ့ဖြိုးတဲ့နိုင်ငံတွေဒါမှမဟုတ်ထုံးတစ္ဆဈေးကွက်တွေဟာသူတို့နိုင်ငံတွေကနေအမေရိကန်ကိုအရင်းကြီးတွေစီးထွက်နေတယ်လို့ရှုမြင်နေရတယ်။ဒါကြောင့်သူတို့လုပ်ရမယ့်တုံ့ပြန်မှုတွေတဲကတစ်ခုကတော့သက်ဆိုင်ရာနိုင်ငံတွေမှာမူဝါဒနှုံထားတွေကိုမြင့်တင်ဖို့ပါပဲ။ပြီးတော့မူဝါဒနှုံထားတွေမြင့်နေတာကကုသရောင်းဝယ်ရေးဘဏ်တွေကချင်းငွေတွေကိုမြင့်တင်မဲ့သဘောပါပဲ။ဒါကြောင့်ဒါဟာအင်ဂျင်စုကျွေးမရှိတဲ့သို့မဟုတ်ပေါင်စာချုပ်သို့မဟုတ်၎င်းတို့ရဲ့မော်တော်ယာဉ်တွေအတွက်ချေးယူလိုတဲ့ဖွံ့ဖြိုးတဲ့နိုင်ငံတွေကအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေအခြားစီးပွားရေးလုပ်ငန်းတွေဒါမှမဟုတ်အင်ဂျင်စုတွေကိုအမှန်တကယ်ထိခိုက်စေပါတယ်။ဒီတော့ဖွံ့ဖြိုးတဲ့နိုင်ငံတွေမှာလူတွေရဲ့စားသုံးမှုကိုအမှန်တကယ်ကန့်သတ်မှုဖြစ်စေပါတယ်။နောက်တော့အရင်းကြီးတွေအထွက်များပြီးဝေကြီးကတန်ဖိုးနေလာတယ်မဟုတ်လား။ဝေကြီးတန်ဖိုးနေသောမှုကသွင်းကုန်တွေဝေကြီးဖောင်းပွားမှုကိုထပ်မံမြင့်မားလာစေရာဝယ်လိုအားကိုထိခိုက်စေပြီးဖွံ့ဖြိုးတိုးတက်မှုကိုလည်းထိခိုက်စေပါလေ။ဖွံ့ဖြိုးတဲ့နိုင်ငံအချို့မှာစီးပွားရေးအကျယ်တဲကျုံလာမှာကိုကျမစိုးရိမ်မိပါတယ်။အထူးသဖြင့်အမေရိကန်အတိုးနှုန်းနဲ့ကွာခြားချက်ကြီးတဲ့နိုင်ငံတွေနိုင်ငံခြားအရန်ငွေနေပါတဲ့နိုင်ငံတွေကိုပါ။